ဒါပေမဲ့အဲ့လိုလုပ်တဲ့အခါမှာသိပြတဲ့ချင်းချင်းစကားမများကြနဲ့နော်နှုတ်ရင်တက်ဗမာရေဗမာရေကြီးဟွာဒါလာဆိုပြီးကလေးတွေလာသွားတယ် ဒီမှာကြည့်အတွက်စီးပွားရေးလုပ်ငန်းတွေစတင်ဆောင်ရွက်နေပြီလားဆိုတော့ကျွန်တော်ဒီမေးခွန်းသိပ်မရှင်းဘူးကျွန်မအောင်ပေးတာကျွန်မစီးပွားရေးတော့မဟုတ်အော်မြန်မာနိုင်ငံမှာအခုဆိုလို့ရှိရင်တော့စီးပွားရေးအခွင့်အရေးတွေရတော့မယ်ဆိုပြီးတော့အများရုံပြီးတော့ဝင်ကျင်ကြတယ်အဲ့ဒါလည်းသူအန်တယ်လည်းသူရှိပါတယ်ဘာမှမဆိုချင်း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 လို့ထားအကောင်းဆုံးပါပဲအော်ကျွန်မတို့ကျွန်မအင်တာမတ်လေးစားတဲ့စီး
winjina gold rush ဖြစ် နေ တယ် ပေါ့ နော် အဲ့ တော့ ထားတဲ့ မြန်မြန် လာ ပြီး တော့ ဘယ်လောက် မြန်မြန် အမြတ် ထုတ် နိုင် မလဲ ဆို တဲ့ စိတ် ထား နဲ့ ဝင် လာ မဲ့ လူတွေ လည်း ရှိ ပါတယ် တကယ် ပဲ စင် နာ တန် တန် နဲ့ ဝင် လာ မဲ့ လူတွေ လည်း ရှိ ပါတယ် ဒါပေမဲ့ စီးပွားရေး လုပ်ငန်း ကြီး တွေ ကြ တော့ ဒီ လုပ်ငန်း တွေ ရဲ့ တမိုင်း ကြောင်း ကို ကျမတို့ live ပြီး တော့ ကြည့် လို့ ရ ပါတယ် ဘယ် စီးပွားရေး လုပ်ငန်း ကြီး တွေ ဟာ တာဝန် သိ သိ နဲ့ လုပ် တယ် လူအခွင့်အရေးတွေကိုဘယ်ဖလက်စီစီဘယ်စီလုပ်ငန်းကြီးတွေဟာအလေးထားတယ်၄စားတယ်ဘယ်လုပ်ငန်းကြီးတွေဟာပတ်ဝန်းကျင်ထိန်းသိမ်းရေးစသဖြင့်ပေါ့နော်ဟိုတာဝန်သိသိနဲ့လုပ်ရမယ့်ကိစ္စတွေအလေးထားတယ်လဲဆိုတော့လေ့လာပြီးမှဒါကျမတို့နိုင်ငံအနေနဲ့လက်ခံကြပါတယ်ဒီဟာမှာဆိုလို့ရှိရင်နိုင်ငံသားယင်းနှုတ်မြုံနာမှုဥပဒေဟာလွတ်တော်အနေပြီးတော့အတည်ပြုရမှာပါ လွတ်တော်နယ်လက်အများကြီးဆိုင်တဲ့ကိစ္စပါဟိုရင်တလောကနေပြီးတော့ဘူဂျာအနေနဲ့ထွက်လာတဲ့အခါမှာဝေဘာမှုတွေလည်းရှိပါတယ်ဒီဝေဘာမှုတွေပေါ်မှာအခြေခံပြီးတော့လွတ်တော်ကလည်းပြုပြင်ပြောင်းနေတဲ့အပိုင်းတွေကိုပြုပြင်ပြောင်းနေမယ်လို့ကျွန်မယုံကြည်ပါတယ်အဲ့ဒါပေါ်မှာအခြေခံပြီးတော့တော့မြန်မာနိုင်ငံကိုဒီမိုကရေစီနိုင်ငံတွေမှာရှိတဲ့ပွင့်လင်းတဲ့စီးပွားရေးစနစ်တစ်ခုရအောင်လို့ကျွန်တော
နိုင်ငံသားခံယူထားသောမြန်မာပြည်ကိုရေရှိမြန်မာနိုင်ငံမှာနေထိုင်ခွင့်ရှိမရှိသိချင်ပါသေးတယ်။အဲ့ဒီဟာလေအာဥပဒေနဲ့ဆိုင်ပဲပေါ့နော်။အဲ့တော့ကျမတို့ကဥပဒေပြုလွတ်တော်ဆိုတော့ဒါတွေကိုနောက်ကြလို့ရှိရင်စဉ်းစားရမှာပဲ။ဟိုနိုင်အခုနိုင်ငံသားတွေဆိုလို့ရှိရင်နိုင်ငံသားခံယူထားပြီဆိုလို့ရှိရင်တော့တခြားနိုင်ငံသားတွေလိုပဲ ဒါညို့ညို့ခွင့်ရေးပဲရဖို့ရှိပါတယ်။ဒါတရားဥပဒေစိုးမိုးရေးအောင်မှာဆိုရင်ဒီလိုပဲ။သို့တော်ညာလေဒီကဲတခြားနိုင်ငံတွေကလာတဲ့နိုင်ငံသားတွေလည်းရေရှည်မြန်မာနိုင်ငံမှာနေနိုင်တဲ့နေနိုင်အောင်လုပ်နိုင်လုပ်ပေးနိုင်တဲ့အစီအစဉ်တွေရှိပါတယ်။တချို့ဆိုလို့ရှိရင်စီးပွားရေးလုပ်နေတာမြန်မာနိုင်ငံမှာစီးပွားလေလုပ်နေတာတော်တော်ကြာပါပြီ။အဲနိုင်ငံသားတွေပေါ့နော်။ဒီမြန်မာနိုင်ငံမှာပဲအခြ
ဒီကနေ့ကျွန်တော်တို့ဒီအနှစ်ရှိလာမြန်မာမင်းနိုင်မှုဆိုတာမဟုတ်ပါဘူးနေနိုင်မှာဖြစ်ပါတယ်တရားဥပဒေစိုးမိုးရေးနဲ့တော့အများကြီးဆိုင်ပါတယ်ကျမတို့ခွဲခြားမှုမရှိအောင်လို့လိုရင်လိုသလိုတမျိုးပေါ့လားမလိုရင်မလိုသလိုအဲ့လိုခွဲခြားမှုမရှိအောင်လို့ဆိုတာတော့တရားဥပဒေစိုးမိုးရေးနဲ့ထိန်းသိမ်းထားမှာဖြစ်ပါတယ်ဒါလည်းကျမတို့အနှစ်တော်ရဲ့တာဝန်ပေါ့နော်အထူးသဖြင့်ကျမတို့တရားဥပဒ
ဒီအကူလာအန်တီစုပဲရှိပါတယ်တဲ့ဟာတယောက်တယောက်အတော်လို့ပြောဖို့တော့တိုင်းသားတွေနဲ့ငင်းချမ်းရေးဆွေးနွေးပွဲမှာတဲ့တော်စုကောင်းဆောင်တာမတွေ့သေးပါဘူးတဲ့အဲတမလာကြီးနဲ့ဝင်းကြီးဦးအောင်မင်းကဖိတ်ခေါ်ရင်တော်စုတက်ရောက်ပြီးဆွေးနွေးမှာလားတဲ့ဒါကျမကြားလာပြီးပြောထားတာကျမဟိုအိတ်ဖွဲ့ပြေးစားနေတယ်ပြောထားပြီးသားဖြစ်ပါတယ်ကျမတို့ဟာ ကြိုင်းမြန်မြန်အကြမှာငင်းကြိုင်းရရှိဖို့သဘောတူညီမှုတွေဖြစ်ပေါ်ဖို့အဲအေးချမ်းမှုတွေဖြစ်ပေါ်ဖို့ဆိုလို့ရှိရင်ဘယ်နေရာမှာပဲဆိုတာဝင်ပေးလို့ရှိလို့ရှိရင်ယူပြီးတော့လုပ်ပါမယ်ဆိုတာပြောထားပြသဖြစ်ပါတယ်ဒါမဲ့အခုစောစောကကျွန်မရှင်းပြရတဲ့အတိုင်းပဲပေါ့နော်ငင်းကြိုင်းဆွေးနွေးပွဲတွေဟာအဆိုးရအနေပြီးတော့ဥဆောင်ပြီးတော့လုပ်နေတာပါဒီအချိန်မှာဒီဆွေးနွေးပွဲတွေအောင်မြင
ကိုကြီးပြီးတော့လုတ်ပေးနိုင်မယ်လို့ကျမတို့မထင်ပါဘူး။ကျမတို့ကိုယ်တိုင်ကလည်းသူတို့ဘယ်မှာပါဝင်ခဲ့ရင်ဘယ်လောက်များများအဖြစ်ရနိုင်လဲဆိုတာလည်းသိသိသာသာသိတာမဟုတ်ပါဘူး။ဒါနဲ့တို့တို့ပြောရမယ်ဆိုလို့ရှိရင်ကျမတို့ဘေးခေါ်လို့ရှိရင်ကျမတို့ပါဝင်ဖို့အစီအစဉ်ပါမယ်။